တို့ဟိုဂေးဆိုတာလေဒါလူတွေကလူတယောက်ပဲလေအဲ့ကျတော့တို့လည်းကျွန်တော်မရှုံးချဘူးအာတို့လည်းအဟိုဘယ်လိုပြောမလဲဒါဟိုဟာခေတ်ဆက်ဆက်မှာရှိခဲ့တာဒါဒီຢာပေါ့နော်အဲ့ကျတော့တို့လည်းမပုတ်ခဲ့ဘူးကျွန်တော်ကလည်းဒါသူများရဲ့ဒီလိုပဲအာဂေးလားမဂေးလားဝေဖန်တယ်ပေါ့နော်ဟိုကျွန်တော်ဘက်ကတော့ဒါဟိုဂေးမဂေးဆိုတော့ဒါသူတို့လည်းကျွန်တော်လည်းနေရာမဟုတ်တော့သူလည်းသူတို့လည်းကျွန်တော်အကြောင်းသိရလည်းမဟုတ်ဘူးအဲ့ကြတော့ကျွန်တော်လည်းဟိုထွေထူးနဲ့ဖြစ်မဖြစ်ချင်းပါဘူးအာချစ်သူကတော့မရှိသေးပါဘူးဗျာโอเคအဲ့ကျွန်တော်ချစ်သူရှာပါမယ်လို့ကြိုးစားပါမယ်လို့ဟိုကိုရီးယားဆိုတော့လည်းဒါသူကလည်းကဘာကျော်တွေပဲလေဟိုဘယ်လိုပြောမလဲကျွန်တော်ဝိပုန်စားမောသူတို့နဲ့တူတယ်ဆိုတော့မဟုတ်ပါဘူးဘယ်လိုပြောမလဲကျွန်တော်ကရိုးရှင်းရှင်းနဲ့တန့်တာပဲကျွန်တော်ဝစ်ဖြစ်တယ်ဝစ်ဖြစ်တဲ့အတွက်ကြောင့်မလို့အဲ့ပုံစံအယူလို့ဖြစ်သွားတာပေါ့ဒါပေမဲ့အတူခေါ်တာမဟုတ်ဘူးကျွန်တော်ဒီဇိုင်းဟိုပွဲတက်ဆိုရင်တော့ကျွန်တော်ကိုဝမ်းဆက်ကိုကာလာလေးနဲ့ကျွန်တော်ဝစ်ဖြစ်တယ်အဲ့ဒါလည်းဒီဇိုင်းနာမဆန်တာစီရတယ်ဟိုသူကျွန်တော်ပြောင်းအကြအကြတွေမဝတ်တက်လို့ဆိုပြီးကျွန်တော်ပြောင်းလေးကျွန်တော်ရွေးဝတ်တယ်အဲ့တချို့ကလေရှက်လေးရရိုးကာလာနုနုလေးဝတ်တော့ကြာဒါကိုရီးယားနဲ့အတူပါတော့နော်အာတချို့လည်းတချို့ကလည်းဟိုဘယ်လိုပြောမလဲတူတယ်ကြာမင်းသားကိုရီးယားမင်းသားနဲ့တူတယ်ပြောတယ်ဒါပေမဲ့လည်းဘယ်လိုပြောမလဲကျွန်တော်ဘက်ကတော့ဒါ light တူအောင်တော့မတူပါဘူးလို့ဟိုပုံကျွန်တော်ပုံစံကျွန်တော်သွားချင်တာဒါပေမဲ့ဟိုသူတို့တူတယ်ဆိုတော့လည်းကျွန်တော်နဲ့ကျွန်တော်မတူအောင် light နေရဲအတူခိုးရတယ်လို့တော့ကျွန်တော်မရှိပါဘူးဗျာဟုတ်ဝေဖန်မှုကတော့ဒါကျွန်တော်လို့ဝါနူသေးတဲ့အတွက်လည်းဒါဝေဖန်မှုကအရင်များတယ်ကျွန်တော်နုမြဆလို့တော့ဆိုဒါဝေဖန်မှုနဲ့မရင်းနှီးခင်ကတော့ကျွန်တော်အရင်ဝမ်းနေရဲတခါလေးပုံစံပတ်သက်ပြောခံရကျွန်တော်မျက်ရည်တောင်ကျရတဲ့ဖြစ်တယ်အဲ့မဲ့အခုကြတော့ဂျိုးသွားပြီအာဘာလို့ဆိုတော့ကျွန်တော်ထက်ဟိုစီနီယာအကိုမဆိုရလဲဒါအများကြီးပြောခံနေရတာအာကျွန်တော်ဆိုလဲဒါပြောခံပါမယ်နောက်ထပ်ဒီထက်ရှစ်ဆောက်ပြောလဲဒါပြောခံသွားဖို့လဲရှိသွားတယ်ဆိုတော့ညာအဲ့ကြောင့်ဝေဖန်မှုဆိုတာတော့ဒါဟိုကျွန်တော်တို့ဘာမှဖြစ်တော့ပါဘူးလို့အာသူကျွန်တော်မုန်းနေတဲ့သူတွေကိုလဲကျွန်တော်ဝေဖန်တဲ့သူတွေလဲကျွန်တော်အကောင်းဆုံးကျွန်တော်ပြင်ဆင်သွားမယ်ကျွန်တော်ဂျိုးသွားမယ်သူတို့လက်ခံလာအောင်လဲကျွန်တော်ဂျိုးသွားမယ်လို့ပြောချင်ပါသေးတယ်ဟုတ်